ခင်လေးစားပါတော့မိဘပြည်သူညီကိုမောင်မောင်ညာရှင်ကျမတို့ up to date channel ကနေတင်ဆက်ပေးနေကြဖြစ်တဲ့သရုပ်လောကသရုပ်တန်စီစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီစီစဉ်မှာတော့တင်မောသားလောကအကြောင်းကိုတင်ဆက်ပေးဖို့ရွေးချယ်ထားပါတယ်ရှင်။လွန်ခဲ့တဲ့နှစ်များမှာမြန်မာပြည်မှာတွားရောက်လုကန်ကြတဲ့နိုင်ငံခြားတင်မောသားများရဲ့လောကနှုံးနာဟာအလွန်မြင့်တက်လျက်ရှိခဲ့ပါတယ်။တင်မောသားများကိုအစဉ်တည်းမြင့်တဲ့လူဒန်းစားတရားဖြစ်လေသတ်မှတ်ခဲ့ကြပါတယ်။တင်မောသားလုပ်ကိုင်ခွင့်လန်းများမှာလေအေဂျင်စီများနဲ့ချိတ်ဆက်ခါအလုံးမင်းအစဉ်ပြေချုံးမွေးလျက်ရှိခဲ့ပါတယ်။ယခုအခါမှာတော့တင်မောသားလုပ်ကိုင်ခွင့်လန်းများဟာလွန်ခဲ့တဲ့နှစ်များထက်နေပါလာလျက်ရှိပါတယ်။အခွင့်လန်းနေပါလာရခြင်းအတွက်အေဂျင်စီနဲ့တင်မောသားများရဲ့အမြင်ကိုလည်းအခုလိုပဲသိရှိခဲ့ရပါတယ်ရှင်။တင်မောသားလုပ်ကိုင်ရှားလာတယ်ဆိုတာကတော့တမီးရဲ့ဒီ supply နဲ့ demand ပေါ့။အဲ့ဒါဟလာတာပေါ့။အဲ့ဒါကဒီတို့တင်မောဒီ marine industry ဆိုတာက marine transportation ဆိုတာအမြဲတော့ရှိနေတယ်ရှိနေပေမဲ့သူကဟို market သဘောတရားအရအတက်အကျရှိတယ်ဆိုတော့လောလောဆယ်မှာဒီတင်မော owner တော်တော်များများက European တွေဖြစ်ကြတယ်ဖြစ်ကြတဲ့အခါကျတော့ဒီ Euro မှာကလည်းသူတို့ crisis တွေပါနေတဲ့ European ship ဟိုစီးပွားရေးကလည်းကျတဲ့အချိန်ဖြစ်တယ်အဲ့လိုဖြစ်တဲ့အချိန်မှာဒီတင်မော line တော်တော်များများလည်းပဲဟိုသူကဒီ down trend ပေါ့ဆို market ကျနေတဲ့အချိန်ဖြစ်တယ်။ကျနေတဲ့အချိန်ဖြစ်တဲ့အတွက်လိုအပ်တဲ့ဒီသမော့ဝန်ထမ်းပေါ့နော်။တို့ဗမာဟိုဗမာလိုဆိုလို့သမော့သားပဲဆိုတော့အဲ့ဒါကယော့တဲ့အချိန်။ဒါပေမဲ့အဲ့ဒီအချိန်ကျမှတို့မှာကဒီပြအာဆီယံ country တွေကတော်တော်များများဟိုသမော့သားတွေအများကြီးမွေးထုတ်တယ်။အခုတို့တိုင်းမြေမှာဆိုလို့ရှိရင်အရင်ကသမော့သားတယောက်ဖြစ်ဖို့ကအများကြီးပေါ့နော်။အဆင့်တွေကျော်ရတယ်။အခြေခံဟိုတော့ဆိုရင် appointment ခေပေါ့။အဲ့ဒီကနေမှအခြေခံအင်္ဂလိပ်စာကွန်ပျူတာနဲ့ဖြည့်ရတယ်အဲ့ဒါအောင်မှတင်မောသားဖြစ်နေတယ်အခုကမဟုတ်တော့ဘူးပညာရေးချင်းထောက်ထားရဲ့ကျမ်းမာကြောင်းရဲ့မှတ်ပုံတွေရှိတဲ့ဟလာအသက်ဆက်ရှင်နဲ့ပြည့်ပြီးတော့မြည်သူမဆိုတင်မောသားဖြစ်ခွင့်ရှိလို့ဆိုတော့တင်မောသားတွေအများကြီးဝင်ကြလာအဲ့လိုဝင်လာတဲ့အချိန်မှာတို့ဗမာပြည်ဈေးကွက်အနေနဲ့ဆိုလို့ရှိရင်ဟိုဘက်ကဒမန်းကနေနေတဲ့အချိန်မှာတို့က supply အများသွားတယ်ဒါကြောင့်မလို့အလုပ်ကန်ရှားတယ်လို့ဖြစ်တာပေါ့တင်မောသားများလာတယ်တင်မောသားအခုနောက်ပိုင်းတင်မောသားများလာတယ်အလုံးရှားပါရုပ်ရှားလာပါနော်အခုဆိုတင်မောသားတွေဒီမှာရှိနေတာလူကလူဟောင်းလူသစ်ကိုလိုက်ပြီးသားလူရောလူသစ်တွေရော9000လောက်ဒီပုံနေလို့ဆက်တွေ့တယ်ပေါ့အဲ့တော့အလုံးကရရှားလာတယ်ဒါပေမဲ့တင်မောလိုင်းကသိမရှိတော့ဟိုတင်မောအလုံးကသိအဆင်မပြေလာတော့ဘူးပေါ့နော်အဓိကအမှန်ပြောလို့ရှိရင်ခုကျွန်တော်တို့ဒီမှာတင်မောသားတွေကိုကအများကြီးငကွားရက်ပို့ပြီးတော့ရံများလာတယ်လေပုံမှန်နဲ့ပုံပြီးများလာလဲပါတယ်ပြီးတော့ခုဒီနိုင်ငံခြားသားတွေနဲ့ရှင်းလို့ရှင်ကျွန်တော်တို့မှာဒီ technical အပိုင်းပေါ့နော်အားလေးနည်းနည်းလိုအပ်တာလေးရှိနေတရားခုကျွန်တော်နောက်ပိုင်းတင်မောသားရဲ့အစွမ်းကုန်ပေါ့နော်တဖြည်းဖြည်းပြီးတော့ live လို့ရအောင်လို့ကျွန်တော်တို့အဲစူးစမ်းရပေါ့ international ဖြစ်အောင်လို့တန်းနိုင်တော့ကျွန်တော်စူးစမ်းနေကြပါတယ်ဟုတ်အလောက်ကိုင်ရှားပါဘာကြောင့်လဲဆိုတော့ဒီဘာသာစကားကျွမ်းကျင်မှုရဲ့နောက်တစ်ခုကတခြားနိုင်ငံတွေနဲ့ရှင်တဲ့နေရာမှာကျွန်တော်တို့ဒီကလူတွေကဟိုအလောက်ကိုင်ကနဲ့ခက်ခဲတွေရှိလာတာဒီဘာသာစကားကအများကြီးတော်တော်လေးကိုဒုက္ခပေးနေတယ်ပေါ့နော်သူတို့နဲ့ဆက်သွယ်တဲ့အခါမှာဘလို့မှကောင်းကောင်းဆက်သွယ်လို့မရတဲ့အနေအထားတွေဖြစ်လာတဲ့အတွက်နည်းနည်းဒီမြန်မာသမောသားတွေအတွက်ကအများကြီးအခွင့်အရေးတွေအများကြီးဆုံးရှုံးလာပေါ့သူများကနိုင်ငံလေးနဲ့ရှင်လိုက်တယ်တင်မောသားလုပ်ကိုင်ခွင့်လန်းများကောင်းမွန်လာစီရင်တင်မောသားအေဂျင်စီများမှစနစ်တကျလှုပ်ဆောင်တဲ့အကြောင်းကိုလည်းအခုလိုပြောကြားသွားခဲ့ပါတယ်ဥရောအနေနဲ့ကတော့ဘာလို့ဆိုဥရောက supply side ကို supply side တော့ demand side ကဆုံးဖြတ်မဲ့ဥစ္စာကသူတို့ demand ကိုဥရောဗမာတင်မောသားကိုကြိုက်လာအောင်ဥရောကကိုယ်တင်မောသားရဲ့ quality တွေတက်လာအောင်လုပ်ပေးရုံပဲရှိတယ်ဒါပေမဲ့ငါတို့လူမျိုးကဟာလာဒီမှာဒီလက်မှတ်တွေခြင်ထားတယ်ဒီ quality ရှိတယ်မင်းတို့ခန့်ကိုခန့်လို့ပြောခွင့်မရှိဘူးဘာလို့ဆိုတမီးရဲ့ဒီ clients အနေနဲ့ owner အနေနဲ့ကသူကသူချိန်ထိုးလိမ့်မယ်ဟဲ့လား quality ချင်းတူရင် value မျိုးကိုတော့မလဲဘာကြောင့်ရွေးသေးလဲဆိုတော့ criteria သူကသူရှိပြီးသားဖြစ်လိမ့်မယ်အဲ့ခါကျကိုရီးယားတင်မော owner တွေကြိုက်လောက်တဲ့ quality တွေကိုကိုတင်မောသားတွေကိုဒီ feed up လုပ်ထားပေးဖို့ပဲထည့်ပေးထားပေးဖို့ပဲလိုတယ် polish လုပ်ပေးထားပေးဖို့လိုတယ်အဲ့လိုလုပ်ပေးထားပြီးတော့သူတို့ကသူရွေးမယ်ရွေးပြီးတော့ကြိုက်ရင်ခံသွားမယ်ဆိုတော့တခါတလေကြိုက်ရင်တမီးတကယ်လဲဦးတွန်းတို့ဟိုလက်တွေ့အခြေအနေနဲ့ကြုံမှုတယ်လက်ခံချင်းတူတယ်ဖိလစ်ပိုင်ရွေးသွားတာမျိုးရှိတယ်အဲအဲ့ဟာမျိုးပေါ့နော်သူတို့မှရွေးခွင့်ရှိတယ်ဆိုတော့ဟိုတို့က supply side ဖြစ်တဲ့အတွက်ကိုယ့်ရဲ့ product ပေါ့နော်ဟလာတမောသားကိုလူမျိုးတွေကိုသူတို့ကြိုက်လောက်တဲ့အချင်းဖြစ်အောင်လို့ကိုယ့်ဘက်ကပြင်ထားရမှာပဲအဲ့ဒါကိုကိုယ့်စီကတမောသားကလေးများကလည်းသိဖို့လိုတယ်ငါတို့
palle lassi, Aruichina, Palauchinile, Edo, Alla, oh, Aluchinale, Uma, Demolachina, Demolachina, at the Modantio, she didn't see that you change, she be like Goku Sanzi, Machine in Lila, Pat, my young lady came, Alla, or query lassi, the international, the Nanology, and Yai, have you met to get Titi or Lujabu or Lurabo? ညီမတင်မောသားများဘက်ကလည်းနိုင်ငံတကာကိုထိုးဖောင်နိုင်ရန်ပြင်ဆင်ထားတဲ့အချက်တွေကိုလည်းအခုလိုပဲသိရှိခဲ့ရပါတယ်ရှင်ကျွန်တော်ထင်တာကကိုယ့်ဘက်မှာဘာမှလွယ်ချက်မရှိအောင်လို့စမ်းကုန်တော့လုပ်အောင်ပါပဲဒီလိုပဲအခုကျွန်တော်တို့ဒီဆရာကောင်းလည်းဒီမှာအများကြီးရှိရယ်ရှိရတော့ခုဒီမှာတင်တန်းရလည်းမျိုးစုံရှိနေတော့အဓိကကိုကြိုးစားဖို့မှာမူတည်ရပါတော့ဟောဘာပြောကျွန်တော်နိုင်ငံနဲ့ရှင်မောင်
ลูกดอมเมสิกุยเนาะลูดิดอันนี้เนี่ยเปล่าจริงนะวะลูฮาวาราตัวดูอะไรอ่ะตัวจงยานี่เต็นตัวเราบ่ลูดิดอันนี้เนี่ยเราเนี่ยมาเตะโอ้กูรีเอ้จำมาตั้งสวามุอะไรขนาดกูเต็นนี่เลี้ยวบัดเด็กกลุ่มกูบอกชีตเนี่ยลูอุ้มเทนเนี่ยเพราะเราโอ้ตัวเช่นเลยแบบนี้ตัวมีอะไรโอ้ซาบิโร่เต็มหมดอ่ะเลวสุดอ่ะกลุ่มคนเนี่ยอันนี้เราไม่กี่สายมีอะไรบ้างไอ้การจ้าเรา แต่ตอนนี้เราไปเด็กขนาดกูจังเห็นตอนสมัยมุชิบุลูเลยถ้าชุกลีลีสุดตุยเลยสารอตัวเดียวไม่เห็นยังจะคลีอาจจะเอาไปบิดอ่ะคอนเฟนเนอร์มาเพียบผู้เนาะลูดินเนี่ยสามมาสระสระนั้นมีชีวิตเนี่ยถ้าเราอุระภาษาเนี่ยว่าแต่มันพี่ไม่ได้เชื่อไหมกิสาอังกฤษอังกฤษเราตัวพี่ก็พี่ดามะถ้าทุกที่เพียงฮัลโหลที่ลงเงามาไม่ยอมอยู่ดามะเพียงรับผลลูดามะนั่นก็อันนี้เนี่ยประเด็นกิสาอยู่ที่ ติดหน้าอย่างว่าเนาะเอเล่าหามือดีชิโกชิยาเม่นับอยู่ดูคุณดีเจ้าอุซี่อันนี้บอกพี่เด็กนั้นเนี่ยชีเรมละไอ้ติดหน้าเนี่ยพี่เด็กผู้ชายเลยเด็กอุซาวตัวเดียวแต่เกี่ยวเย่เย่เต็นเต็นเบ้เชมีเล่มีเล่เปียนพี่นายเนี่ยเลเวียพี่อ๋อตัวที่จะน่าเลยบอกลูกอ่ะสามีตัวยาวเนี่ยไม่เข้าบุอาจจะน้องเต็นหน้าน้องเต็งเงียบไปสามีเป็นเอลูไม่ยาวไอ้ลูกเด็กเหตุจะจอมบุลูเลยว่าส่อเต็มบ่ตัวเอลูลูเลยก็จะเด็กเหลวอ่ะถ้าเข
แต่ถ้าเรื่องนี้เนี่ยปัจจัยบิลอดรู้ว่าแต่แกโอ้จวนจันจีเนี่ยน่าเลยมุชยามะนั่นก็สิ่งที่ข้ามไปบาบิลเลยตุ้มยารีเนี่ยตัวบิลูมิโอจานเนี่ยอารมณ์รู้ด้วยข้ามาฮัลโหลสามต่อมาตัวยารีชิเมะทะเลเซียมาตัวยารีชิเมะบาดาสก้ามาตัวยารีชิเมะยาดีอูรูด้านีชิเมะด่ารู้ที่ข้างในมุลูเลยแต่ช่วงเราเดือดเลยบ่เนาะอะไรเปลี่ยนอะไรแต่เมื่อเราเปลี่ยนอะไรเปลี่ยนอะไรเปลี่ยนอะไรสิ่งนี้ โอ้ซีบีโอสตรีมซีเกอร์ดามิลีเนี่ยอะไรลาลาบาบาอวดด่าสาระกาลีลาลาเลมอนอะไรเราเว้นมีนะแต่เมื่อเด็กเด็กมอดาฮารีเย่บ่าวยังจะนั่งแค่ไหนมันรวยบ่าวนอกจากมันโหรว่าที่มีลูกตีมันลีการ์ดูนี่ไปส่วนที่มอดาตัวเราปลายตัวดูขังเด็กเกลูซูยี่ปูนี่ลุ่มไอ้ลูกโอ้ยังสองพี่เดลูเรียมาเป็นตัวจ่าเลยวะเนาะแต่เมื่อกูน่าไปจ่ารถพี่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 พี
Shibi, Ala, Nezon Hala Dwari, La Desi Shime, Nibusakare Triame, Comi, who went to Twenty Dreshime, a local, a young caddy. So Erao, ma, sexual land, the one alone may have you. So Ariluro, she did a lot of nomadic, Pomabima, a low yabo goga, Totality came, Coco Gola to manage Shemi, Juima solution, Coco, you can and law, go on, Dana, you cook, and Brupia on low army. ဘာပြည်သူများရှင်အခုတင်ဆက်ပေးခဲ့တာကတော့တင်မောသားများအလုတ်ကင်နေပါလာခြင်းနဲ့ပတ်သက်ပြီးရိုက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါရဲ့ရှင်ဒီစီစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့မိဘပြည်သူညီကိုမောင်နှမများအားလုံးကိုကျေးဇူးထူးပဲတင်ရှိပါရဲ့ရှင်